ပြောင်းလဲသွားတယ်ဆိုတာ anonymous လိမ်မာသွားတာဘယ်သူဆုံးမလိုက်တာလဲဆိုအောင်ခန့်ပိုင်ကမတူယုံဟမတူယုံဟမတူယုံဟဆိုပြီးတော့အောင်ခန့်ပိုင်ဆုံးမလိုက်တာနော်လက်ရှိတချို့ကဘာကြောင့်လဲမင်းကဆုံးမစကားပြောရအောင်မင်းကဖြူဖြူထွေးလောက်လူတီးလို့လားအောင်ခန့်ပိုင်ရဲ့လို့မင်းမဆိုလို့ကန့်လန့်တိုင်မှာဆိုတခါတည်းပြောတာဖြူဖြူထွေးကိုတီးတဲ့လောက်အောင်ခန့်ပိုင်ကိုတီးနေပြီဖြူဖြူထွေးကိုမတီးတဲ့သူတွေတော့အောင်ခန့်ပိုင်တီးနေပြီဗျာဝတ်မုံရွှေကြီးဖွေးဖွေးခင်ဝင်းဝါတို့နဲ့ရိုက်ပြခြင်းနဲ့အေမီဆန်တို့နဲ့ရိုက်ပြခြင်းနဲ့သကုံးစားတာမဟုတ်ဘူးနော်စောင့်ကြည့်အောင်ခန့်ပိုင်အပြောသမားမဟုတ်ဘူးနော်ကပ္ပကျော်အခုဘောလုံးသမားရော်နယ်ဒိုလို့ပြောလဲပြောတယ်လှုပ်လဲလှုပ်တယ်ဆိုတဲ့အောင်ခန့်ပိုင်ဟုတ်မင်္ဂလာပါခင်ဗျာကျွန်တော်ကတော့တေးသန့်ရှင်အောင်ခန့်ပိုင်မတိအောင်ဟာဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီမတိအောင်ဟာဆိုတာတော့အောင်ခန့်ပိုင်ဂီတသတ္တန်အခု16နှစ်ပေါ့ဗျာ16နှစ်တာစုဆောင်လာတဲ့ရင်ထဲမှာကိန်းအောင်နေတဲ့စကလုံးတွေဖွင့်ထုတ်လိုက်တာပေါ့နော်မတိအောင်ဟာမတိအောင်ဟာမတိအောင်ဟာတော့အဲ့လိုဖွင့်ထုတ်လိုက်တော့ဝဝကွဲပေါက်သွားအခုဆိုရင် FBNP YouTube နဲ့ TikTok တွေမှာအာမတိအောင်ဟာမတိအောင်ဟာမတိအောင်ဟာနေတော့ copy တွေထပ်ပြီးတော့နော်အာတချို့ဟိုမတော်ဟဟလို့နော်တခါမလိုက်အောင်ဟလို့အများကြီးပေါ့နော်ဒီမတိအောင်ဟရဲ့ copy တွေထပ်ပွားသွားတာပေါ့နော်ကျွန်တော်ထင်ရတော့အခုကျွန်တော်အရင်ကပြောသလိုပေါ့80ရာခိုင်နှုန်းသောပြည်သက်တွေမြန်မာနိုင်ငံနဲ့ကမ္ဘာရက်ကပြည်သက်တွေအောင်ခိုင်မှန်တည်ပြီးသားပေါ့အဲတည်ပြီးသားကိုဒီမီဒီယာနဲ့ထပ်တွေ့လာလို့ channel 30ပါထပ်တည်သွားတော့ဝက်ဝက်ကွဲသွားတာပေါ့နော်ဝက်ဝက်ကွဲအောင်ပေါက်သွားတော့အခုဆိုရင်မြန်မာနိုင်ငံနဲ့ကမ္ဘာရက်မှာအောင်ခိုင်မှန်ကိုသိရှိတဲ့အားက100% နီးပါးဖြစ်သွားတယ်အဲ့လိုဖြစ်သွားတော့စီးပွားရေးလုပ်ငန်းရှင်တွေအများကြီးကလည်းအောင်ခန့်ပိုင်ကိုချိတ်ဆက်လာကြတယ်အခုဆိုရန်ကုန်မြို့ပေါ်ပွဲတွေလည်းကျွန်တော်ဖျော်ပြေလာရတယ်ပေါ့နော်ဘားတွေလည်းဖျော်ပြေရတယ်ပြီးတော့ကျွန်တော်တို့ဟွာပေါ့စီးပွားရေးလုပ်ငန်းရှင်များရဲ့တွေ့ဆုံတဲ့ပွဲတွေနော်စီးပွားရေးလုပ်ငန်းရှင်များရဲ့ကျွန်တော်တို့ဟွာပေါ့စီးပွားရေးလုပ်ငန်းရှင်တွေရဲ့လုပ်ငန်းတွေမိတ်ဆက်တဲ့ပွဲတွေမှာလည်းအောင်ခန့်ပိုင်ပါဝင်တည်ဆူဖျော်ပြေခွင့်ရလာတယ်ပေါ့အခုနေမှာလည်းအောင်ခန့်ပိုင်ပွဲတွေငှားထားတာလည်းအများကြီးပေါ့ဟုတ်ကဲ့ပြောင်းလဲသွားတယ်ဆိုတော့ anonymous လိမ်မာသွားတာဘယ်သူဆုံးမလိုက်တာလဲဆိုတော့အောင်ခန့်ပိုင်ကမတူယုံဟမတူယုံဟမတူယုံဟဆိုပြီးအောင်ခန့်ပိုင်ဆုံးမလိုက်တာသူကဘယ်လိုပြောလဲဆိုတော့လှိုင်းတားမှာနေလို့မရဘူး YBSC လို့မရဘူးဆိုတာအဲ့လိုမဟုတ်ဘူးညီလေးဆိုပြီးတော့လှိုင်းတားမှာနော်နာမည်ကြီးနိုင်ငံကျော်အဆိုတော်တွေထဲမှာအောင်ခန့်ပိုင်နေမဟုတ်ဘူးအများကြီးလှိုင်းတားမှာနေထိုင်တဲ့သူတွေအများကြီးအဲ့လိုပဲနေကြတယ်နော်လိုင်းတရားဒီအောင်ခန့်ပိုင်နဲ့ကျေးသူမကင်းတဲ့မျိုးဆိုပြီးတချင်းနေရေးပြီးဆိုလာနေတယ်ဒါသူတွေ့သွားတယ်ဒီလှိုင်းတားနဲ့ပတ်သက်တဲ့view တွေပေါ့เนาะ million နဲ့ချီပြီးတက်နေရတယ်တွေ့သွားတော့အခုဆိုရင်ညီလေး anonymous အောင်ခန့်ပိုင်ဆုံးမလိုက်တော့လိမ်မာသွားပြီเนาะဆုံးမလိုက်တယ်ဆိုသူ့အနိုင်ကျင့်လိုက်တာမဟုတ်เนาะကိုယ့်ရဲ့ဆုံးမစကားကိုပြောနေတဲ့စကားနားထောင်ပြီးသူ့လိမ်မာသွားတော့သူ့အတွက်အကျိုးမရဘူးလေဟာဒါသူ့အတွက်အကျိုးရှိတယ်လိုင်းတရားမှာသူ့ကိုတချို့အမြင်ဆောင်တဲ့သူတချို့တော့သူ့ကိုချစ်ခင်အားပေးသွားတဲ့အတွက်ကိုယ့်စကားကြောင့်ကိုယ့်ရဲ့ဒီဘက်ဟွာပေါ့တင်ပြမှုကြောင့်ဒါကို anonymous နားထောင်ပြီးတော့လိမ်မာသွားတဲ့အတွက်ရင်ထဲမှာပီတိဖြစ်ကြတယ်ပေါ့ anonymous တွေမဟုတ်ဘူးအောင်ခန့်ပိုင်ဂီတသတ္တန်16နှစ်ကျွန်တော်နဲ့ဂီတသတ္တန်ကြီးတဲ့ဂုရုကြီးတွေကိုတော့ကျွန်တော်ကာရောတာကျွန်တော်အောင်ငယ်တဲ့သူတွေအမြင်မတော်တဲ့သူတွေအပြောမတော်တာတွေကိုတော့ဒါကျွန်တော်ရဲ့အတွေ့အကြုံရကျွန်တော်ကဒီလိုပဲဆုံးမစကားပြောပြရအောင်ပါပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဟိုတချို့မီဒီယာတွေမှာကြတော့အလွန်ကျူးတွေဖြစ်တာပေါ့အောင်ခန့်ပိုင်ဆိုင်းဆိုင်းခန့်လိုက်နေတော့ရှင်လို့ရတယ်ပေါ့လက်ရှိအောင်မြင်မှုအောင်ခန့်ပိုင်ရဲ့အခု celebrity ဖြစ်မှုကြီးဟာဆိုင်းဆိုင်းခန့်လိုက်နေတော့ရှင်လို့ရတယ်ဆိုတော့ဒါသူတို့မီဒီယာတွေကချဲ့ထွင်ပြီးရေးလိုက်တဲ့တချို့မီဒီယာတွေကချဲ့ထွင်ပြီးပြောလိုက်တဲ့စကားပါအဲ့စကားအောင်ခန့်ပိုင်ပြောတာမဟုတ်သူတို့စိတ်ထဲမှာပဲအဲ့လိုထင်နေလို့လည်းဖြစ်မှာပေါ့နော်ဆိုင်းဆိုင်းခန့်လိုက်ဟိုပါပေါ့ပရိသတ်တီးတဲ့လောက်အောင်ခန့်မှန်ကိုတီးနေတယ်လို့အဲ့လိုပဲထင်သွားလို့လားမသိပါဘောနော်အဲ့လိုမျိုးကြီးတချို့အင်တာဗျူးဟိုပါပေါ့တချို့ပို့တွေမှာကျွန်တော် official ဒီမှာတင်ထားတွေ့အောင်ခန့်မှန်ကပြောတယ်ပေါ့ဆိုင်းဆိုင်းခန့်လိုက်နဲ့တော့ရှင်လို့ရတယ်သူ့ရဲ့အောင်မြင်မှုကြီးကသူ့ရဲ့အနေထားကြီးကျွန်တော်ကိုယ်တိုင်တော့ပြောတာမဟုတ်ဘူးကျွန်တော်ကကိုဆိုင်းဆိုင်းကကျွန်တော်ရင်ငင်းထဲမှာဟိုချစ်ခင်လေးစားအားကြရတဲ့သူတယောက်ပါเนาะအဲ့ဒါလည်းဟိုဟိုပါပေါ့တရင်အနေနဲ့တင်ထားတဲ့တင်ပေးတာကိုလည်းကျွန်တော်ကျေးဇူးတင်တယ်ဒါပေမဲ့ဒီစကလုံးဒီကအောင်ခန့်မဲ့စကလုံးမဟုတ်ဘူးဆိုတာလည်းသိစေချင်တာလေးရှင်းပြပေးတာဟုတ်ကဲ့ဘလို့အမြင်လဲဆိုတော့ကျွန်တော်ဘဝအတွေ့အကြုံဂီတသတ္တန်က16နှစ်ပေါ့ဗျာအဲဒီ16နှစ်ဂီတသတ္တန်16နှစ်ဆိုတဲ့စကလုံးကြီးရတယ်ဒါပေါက်တဲ့စကလုံးတစ်ခုဖြစ်တာပေါ့နော်အောင်ခန့်မဲ့ဂီတသတ္တန်16နှစ်အတွေ့အကြုံညာပြောမယ်ဆိုလို့ရှင်အောင်မြင်မှုကဘယ်ခစ်ဘယ်နေပယ်ဘယ်လေပယ်မှမလွယ်ဘူးဟာလားကျွန်တော်ကြောင်းတက်တယ်ဆယ်တန်းအောင်ဖြစ်ရတဲ့လူလည်းမလွယ်ဘူးချို့ဆယ်တန်းအောင်ပြီးတော့ဘွဲမရသွားတဲ့သူတွေလည်းရှိကောင်းရှိနိုင်ဘယ်အောင်မြင်မှုမှာဘယ်နေပဲဘယ်လေပဲမှအောင်မြင်ဖို့မလွယ်ဘူးငိုပြလို့အောင်မြင်သူငိုပြဟဲ့လားငိုပြတိုင်းလည်းမရဘူးရည်ပြလို့အောင်မြင်တဲ့သူရည်ပြတိုင်းလည်းအောင်မြင်ခြင်းမအောင်အောင်မြင်မှုကိုရရှိနိုင်တဲ့ကြိုးစားအားထုတ်မှုရှိမှအောင်မြင်မှုဆိုတဲ့ရလက်ကိုရနိုင်တယ်လို့ကျွန်တော်ယင်ထဲမှာတော့အဲ့လိုထင်မိတယ်ဒါကြောင့်အောင်မြင်တဲ့သူတွေကိုလည်းလေးစားတယ်အောင်မြင်အောင်ကြိုးစားနေတဲ့သူတွေကိုလည်းကျွန်တော်ယင်ထဲမှာလှိုက်လိုက်လဲလဲကြိုးဆိုတယ်အားပေးတယ်တော့အောင်မြင်မှုကတော့မလွယ်ဘူးဘယ်သူမှမလွယ်ဘူးဘယ်နေပဲဘယ်လဲပဲ
ဘယ်နေရာဒေသမှာမှမလွယ်ဘူးလို့အောင်ခံပိုင်နေတယ်တော့အဲ့လိုထင်မိတယ်ဟုတ်ကဲ့အေးညီမလေးဖြူထွေးကိုလည်းအောင်ခံပိုင်ဆုံးမစကားပြောခြင်းတယ်ဘာဖြစ်လို့လဲဆိုလက်ရှိဂီတတတန်ကျွန်တော်ကဂီတတတန်16နှစ်ဆိုတော့အနုပညာတဘာရလည်းသူ့ထက်ကြီးတယ်အသက်အရွယ်အားဖြင့်လည်းအောင်ခံပိုင်ဒီဖြူထွေးထက်ကြီးတယ်လက်ရှိကြော်ကြားမှုအရာလဲလက်ရှိ celebrity အောင်ခန့်ပိုင်ကလက်ရှိ celebrity ဖြူဖြူထွေးကလွန်ခဲ့တဲ့9နှစ်ခန့်က celebrity နော်လက်ရှိတချို့ကဘာကြောင့်လဲမင်းကဆုံးမစကားပြောအောင်မင်းကဖြူဖြူထွေးလောက်လူသိလို့လားအောင်ခန့်ပိုင်ရဲ့လို့မေးမှဆိုလို့ကန့်လန့်တိုင်မှဆိုတခါတည်းပြောတာဖြူဖြူထွေးကိုသိတဲ့လောက်အောင်ခန့်ပိုင်ကိုသိနေပြီဖြူဖြူထွေးကိုမသိတဲ့သူတွေတော့အောင်ခန့်ပိုင်သိနေပြီဗျာ celebrity ဖြစ်တာချင်းတူတူတော့မှ तू ကလောင်းလောင်းအကိုလွန်ခဲ့တဲ့9နှစ်လောက်ကဖြစ်တဲ့ celebrity အောင်ခန့်ပိုင်ကလက်ရှိ celebrity เนาะဒါပေမဲ့ဒါကကုံစားတာမဟုတ်ဘူးကျွန်တော်ကန့်လန့်တိုက်ချင်တဲ့သူတချို့အတွက်ကြိုပြီးတော့ကာကွယ်ထားတာကျွန်တော်ပြောချင်တာညီမလေးဖြူထွေးကငိုရမဲ့ကာလာမဟုတ်တော့မငိုတော့နဲ့ညီမလေးညီမလေးငိုပြီးွားပြီဟုတ်တယ်မလားเนาะအကြောင်းကားပေါ်မှာဂျွန်းထိုးလို့အားလုံးဝိုင်းပြောလို့တမီးငိုပြီးွားပြီညီမလေးเนาะဒါကိုထက်ငယ်တော့ညီမလေးပေါ့เนาะညီမလေးငိုပြီးွားပြီဖြူထွေးမငိုတော့နဲ့ဖြူဖြူထွေးကလက်ရှိဟုတ်နော်အနုပညာကြီးလဲ30နဲ့ချီပြီးတော့အနုပညာကြီးတွေနဲ့အလုံးလုံးနေရပြီးသိန်းထောင်ချော်တန်ကားတွေလဲနော်သိန်းထောင်ချော်တန်ကားတွေလဲစီးနေပြီးအနုပညာရတဲ့နော်အနုပညာကြီးတွေကိုလဲနော်စီးပွားရေးလုပ်ငန်းအသီးသီးကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေနဲ့အတူပဋိဒါလုပ်ငန်းတွေမှာလဲတက်နိုင်တော့တက်ဆွမ်းတော့လှူတန်းပေးကမ်းနေတဲ့ဖြူဖြူထွေးတွေနောက်ကမျိုးဆက်တွေသူ့ကိုလိုက်ကြည့်တဲ့ညီမငယ်လေးတွေသူ့လိုစူးစမ်းကျင်တဲ့သူတွေအတွက်သူ့ဟာဆန်ဖြစ်နေရတော့မယ်အချိန်ရောက်ပြီညီမလေးဆန်အနေနဲ့ပဲနေပါနော်တော်အနလောကရန်ကိုဖြူထွေးခံနိုင်တယ်ဆိုတဲ့ပုံစံနဲ့ညီမလေးနေသွားပါနော်ညီမလေးဒီမျိုးဆက်တစ်ညီမတွေညီမတွေညီမအောင်ငယ်တဲ့ညီမလိုစူးစမ်းနေတဲ့သူတွေအတွက်ဖြူထွေးညီမလေးဆန်အနေနဲ့နေပေးစေချင်တယ်လို့ကိုကြီးအောင်ခန့်ပိုင်မတိယုံဟာနေပြီးတော့ဒါဆုံးမစကားပြောပေးတာနော်ညီမလေးနော်တမျိုးမထင်နဲ့ဒါညီမလေးကဆန်အနေနဲ့နေသင့်တယ်ဘာဖြစ်လို့လဲတော့3000ကျော်တန်းကားလဲညီမစီးနိုင်နေပြီ30ချီတဲ့အနုပညာကြီးတွေလည်းရနေပြီပြီးတော့ညီမလေးဒီရတဲ့အနုပညာကြီးတွေကလည်းကောင်းနော်အကျိုးရှိတဲ့အလုပ်တွေမှာလဲပရာဟိတအလုပ်တွေမှာလဲညီမလေးကိုတိုင်လုပ်နေတာကိုကြီးကိုတိုင်လဲမြတ်ဝါထင်နေတွေ့တယ်လို့အများသူကလဲတွေ့နေပြီဒီမန့်ဝင်ရေးတာဖြူဖြူထွေးကိုမကြည့်ချင်ဘူးလို့မန့်ဝင်ရေးတာဒီကောမန့်တရားဖြစ်အောင်အတယောက်တည်းကရေးလို့ရတယ်ညီမလဲသိတယ်နော်ညီမလဲခေပညာတတ်ပဲဟုတ်လားလက်ရှိဖြစ်နေတဲ့ခေကလူတယောက်တည်းကနော်လူတယောက်တည်းကအကောက်ပေါင်းများစွာဖွင့်လို့ရတယ်ညီမကိုမကြည့်ဘူးတဲ့တယောက်တည်းကနေတော့မန့်တရားဝင်ရေးလို့ရတယ်ညီမရဲ့အဲ့ဒါရေးတဲ့လူကိုကျွန်တော်မလေးစားလို့ပြောတာမဟုတ်ဘူးတချို့ပါလေညီမမမြင်ကြအောင်ဆောင်းလိုက်တော့ညီမကမျိုးဆက်တစ်အမျိုးသမီးเนาะမျိုးဆက်တစ်အမျိုးသမီးငယ်တွေညီမလို့စူးစမ်းနေတဲ့သူတွေအတွက်ညီမလေးဖြူထွေးရဆန်အနေနဲ့နေပေးတဲ့နေရာရောက်နေပြီလို့ကိုကြီးအောင်ခန့်ပိုင်မတီအောင်ဟာတော့အဲ့လိုထင်ပြီလို့ညီမလေးကိုကိုကြီးဆုံးမလာရှေ့ကနော်နီမကတော့ကိုကြီးအောင်ခန့်ပိုင်ဆုံးမလိုက်လို့လိန်မာသွားပြီညီမလေးဟောညီမလေးကတော့လိန်မာပြီးသားပါเนาะလိမ်မာပြီးသားကိုလက်ရှိညီမလေးဆန်အနေနဲ့နေစေချင်တယ်လို့ကိုကြီးအောင်ခန့်ပဲမတိယုံဟာအနေညီမလေးဖြူဖြူလေးကိုဆုံးမစကားထပ်ပြောချင်ပါတယ်လို့အဲကျွန်တော်အောင်ခန့်ပိုင်ကအနုပညာနဲ့ပတ်သက်ပြီးခြားပြသွားချင်တာတွေကတော့အထူးအဆန်းတွေလောက်ပြချင်တာဟိုမှာလဲကျွန်တော်ရှေ့မှာလဲပြောတယ်လေအကယ်ဒမီဝတ်မုံရွှေကြီးဖွေးဖွေးခင်ဝင်းဝါတို့နဲ့ရိုက်ပြချင်တယ်အေမီဆန်တို့နဲ့ရိုက်ပြချင်တယ်သကုံးစားတာမဟုတ်တော့စောင့်ကြည့်အောင်ခန့်ပဲအပြောသမားမဟုတ်ဘူးเนาะကပကျော်အခုဘောလုံးသမားရော်နယ်ဒိုလို့ပြောလဲပြောတယ်လှုပ်လဲလှုပ်တယ်ဆိုတဲ့အောင်ခန့်ပိုင်နော်ဇက်တိုက်ဇက်တိုက်တင်ပြသွားမယ်အခုအောင်ခမဲ official မှာလည်းမကြခင်ကနောက်ကြောတာဆိုရတချင်းတစ်အပါဝင်နော်ပြန်ဆိုတေးတွေဖြစ်တဲ့လွမ်းမစုံတေးတီမစုံတဲ့ငွေတောင်ရန်ဆိုပြီး MTV တွေလည်းအောင်ခမ်းပိုင်ရဲ့ official အခု 36,000 ကျော်ပြီပေါ့နော်အင်းကြီးအဝါလင်းအဲ့ဒီ official မှာလည်းတချင်းအစ်စ်တွေရောပြန်ဆိုတေးတွေရောတင်ထားတယ်အဲ့ဒီမှာဝင်ရောက်ကြည့်ရှုအားပေးဝေဖန်အကဲဖြတ်ပေးကြပါဦးလို့လည်းကျွန်တော်ပြောချင်တယ်ဟုတ်ကဲ့အောင်ခမ်းပိုင်ကိုအောင်ခမ်းပိုင်အနေနဲ့အားပေးတဲ့ပရိသတ်တွေကအများကြီးရှိတယ်လို့ဥအောင်သူအတန်းနဲ့ဆင်လို့ဆိုပြီးအားပေးတဲ့ပရိသတ်တွေလည်းအများကြီးရှိတယ်ပြောဆိုပရိသတ်နှမျိုးရတာပေါ့ဗျာဒီတချင်းကအောင်ခန့်ပိုင်အပိုင်မဟုတ်ဘူးနော်ဟလာအခုကျွန်တော်ဆိုလိုက်တယ်ဝဝကွဲပောက်သွားတယ်မိုးရေရွာတိုင်းမြက်ရေဝိုင်းဟလာညိုမြက်ဝန်းမမချင်းနာသည်မတွင်သွင်းစီးရှာရပြီအလွမ်းမြက်ရေချောင်းကလေးဖြစ်ကနေမကြခင်ကမှ music hall မှာဆိုလိုက်တဲ့တားရိုက်ဆိုတဲ့ဗီဒီယိုဖိုင်တင်တာတော့မှ 2 day 1 million ဖြစ်သွားတယ်နော်ဒါကျွန်တော် official မှာပြီးတော့ YouTube တွေမှာလည်း 1.1 million ပေးတွေမှာလည်းဟလာ 5 million လောက်ရှိတယ်ပေါ့စုစုပေါင်း10 million လောက်ဖြစ်သွားတယ်မိုးရေရွာတိုင်းမြက်ရွာဒါဒီကဥအောင်သူတချင်းဆိုတာအများသူကသိနေတယ်။ဘာကြောင့်ပြန်ဆိုတာလဲဆိုတောင်းဆိုတဲ့လူလည်းရှိလို့ကိုကိုတိုင်လည်းနှစ်သက်လို့ပြီးတော့ကျွန်တော်ပြန်ဆိုတဲ့ဆိုမူရင်းအရသာလည်းမပြောက်အောင်လက်ရှိပြန်ဆိုထားတဲ့ဆိုတာလည်းသိအောင်လို့ဆိုတော့ဘာရှင်းလေးကိုလည်းကျွန်တော်မတိတ်မငြိမ်လေးပဲအနှေးမြန်လေးလောက်ပဲအနှဲငယ်လေးပဲပြောင်းထားတာကိုပုံစံကြီးဖြစ်အောင်တတ်တတ်ဆွဲယူဖန်တီးလိုက်တာမျိုးကြီးလောလောဆယ်တပုံးမှမလောက်ပါသေးဘူးဟုတ်ကဲ့ဟုတ်ကဲ့
ကျွန်တော်16နှစ်တာကြိုးစားလာတယ်ဟောအခုဒီကတန်းဆက်6နှစ်ဒီလာပိုင်းအတွင်းကနေစပြီးတော့ကျွန်တော်ဒီအမားတို့ပြောသလိုထရန့်တစ်ခုဖြစ်နေတယ်ဗောနော်အွန်လိုင်းမီဒီယာမှာเนาะမီလီယံမီလီယံမီလီယံနဲ့ချီပြီးတော့ထရန့်တစ်ခုဖြစ်နေတယ်အဲ့ဒီပြီးတော့မကြာခင်ကလည်းကျွန်တော်မှကျွန်တော်စစ်တမ်းဗောကျွန်တော်အော်ဖီရှယ်မှာရှယ်ထားတဲ့ဟွာဒီမီဒီယာတွေအော်ဖီရှယ်တွေကတင်နေပေးတွေကတင်နေလိုက်ကြည
ောင်းပြီကျွန်တော်ပြောထားတာကိုပြန်တင်တာကို official တစ်ခုတည်းက original view ကိုပဲကျွန်တော်ကြည့်လိုက်တာ10တန်းဝန်းကျင်ရှိတယ်ဘောင်း30 30 40နဲ့เนาะကျွန်တော်တို့40နဲ့ခွနှစ်ပန်းဝန်းကျင် online မှာ view တက်နေတယ်ဆိုတော့အမပြောတဲ့ trump ဖြစ်နေတယ်အောင်ခန့်မှန်ရလက်ရှိเนาะ trump ဖြစ်နေတယ်ဆိုတာလည်းဒါဟုတ်မယ်လို့ကျွန်တော်တော့ထင်မိတယ်ပေါ့เนาะပြီးတော့လည်းဟိုဟာတချင်းအနေနဲ့လည်း million view ဆောင်15ပုတ်ရှိထားလဲဆိုတော့လက်ရှိဖြစ်နေတဲ့အပေါ်မှာအားပေးတဲ့အမျိုးတွေလည်းကျွန်တော်ကျေးဇူးအများကြီးတင်တယ်ပေါ့မီဒီယာတွေအားလုံးလည်းကျေးဇူးတင်တယ်ကျွန်တော်နဲ့ပတ်သက်ပြီးတင်ပေးတယ်ပြီးတော့ပြန်ဆော့ပေးကြတဲ့အမျိုးပညာကြီးကိုမောင်နှမတွေဝါဒနာရှင်တွေကြားမှမရွေးပေါ့เนาะလူကြီးလူငယ်မျိုးအားလုံးအောင်ခတ်မယ်လှိုက်လိုက်လဲလဲကျေးဇူးတင်တယ်ဝေဖန်အကြံပြုတဲ့ comment တွေကိုလည်းကျွန်တော်ဖတ်တယ်ကျွန်တော်တို့အမှန်တကယ်အကျိုးရှိမယ်ကျွန်တော်ပြုပြင်ပြောင်းလဲဖို့လွယ်တဲ့ကွန်မန်းတွေလည်းကျွန်တော်ပြုပြင်ပြောင်းလဲနိုင်အောင်စူးစမ်းနေပါတယ်ကျွန်တော်ကိုချစ်သူမုန်းသူအားလုံးကိုယင်ထဲမှာကျွန်တော်အားလုံးကိုချစ်တယ်ကျွန်တော်ကိုပလိန်နဲ့သူတချို့ကိုလည်းကျွန်တော်ယင်ထဲမှာချစ်တယ်အကိုတို့အမားတို့ကျွန်တော်မမုန်းညီတို့ညီမတို့ကျွန်တော်မမုန်းအားလုံးကိုကျွန်တော်ယင်ထဲမှာချစ်နိုင်အောင်စူးစမ်းတယ်ချစ်လဲချစ်ပါတယ်လို့ကျွန်တော်ပြောချင်တယ်အားပေးတဲ့သူအားလုံးမြန်မာနိုင်ငံနဲ့ကမ္ဘာအရရက်ပေါ့အခုဆိုတော့လေအားလုံးလည်းအောက်ခန့်ပိုင်မတိယုံဟာနေပြီးတော့လှိုက်လှိုက်လဲလဲကျေးဇူးတင်ပါတယ်လို့ယင်ထဲကနေလှိုက်လဲလဲပြောချင်ပါတယ်ခင်ဗျ